ကျွန်တော်ကတော့1990ခုနှစ်မှာဒီအောက်တိုဘာလ4ရက်နေ့မှာကိုရီးယားနိုင်ငံရောက်ရှိခဲ့တယ်ပေါ့လေအခုဆိုလို့ရှိရင်တော့ကျွန်တော်ကိုရီးယားနိုင်ငံမှာနေထိုင်နေတက်တန်းကာလနှစ်30ဒီပါရှိခဲ့ပါပြီအရင်တော့1988ခုနှစ်ဒီမြန်မာနိုင်ငံမှာဖြစ်ခဲ့တဲ့ပြည်လုံးကျွတ်အထွေထွေဒီအုံကြွတပိတ်ကြီးမှာကျွန်တော်ပါဝင်ခဲ့တယ်အဲ့တုန်းကကျောင်းသားအနေနဲ့ကျွန်တော်ပါဝင်ခဲ့ပါတယ်ပထမနှစ်စီးပွားရေးတက္ကသိုလ်အနေနဲ့ကျွန်တော်ပညာသင်ကြားရေးနဲ့ဒီရေးတော်ပုံကြီးမှာကျွန်တော်ပါဝင်ခဲ့တယ်ပါဝင်ခဲ့ပြီးတော့ကျွန်တော်ထိုင်းမြန်မာနယ်စပ်ဘက်ကိုရောက်တယ်ထိုင်းမြန်မာနယ်စပ်ဘက်ကနေပြီးတော့ကျွန်တော်ဒီကိုရီးယားနိုင်ငံဘက်ကို1991ခုနှစ်အောက်တိုဘာလ4ရက်နေ့မှာရောက်ရှိလာခဲ့တယ်ရောက်ရှိလာခဲ့တဲ့အချိန်မှာလည်းကျွန်တော်စင်စက်မပြတ်မြန်မာဒီမိုစီရေးအတွက်ကျွန်တော်လှုပ်ဆောင်ခဲ့တယ်လှုပ်ရှားမှုတွေပြုလုပ်ခဲ့တယ်ပြီးတော့ကျွန်တော်တို့အမျိုးသားဒီမိုစီအဖွဲ့ချုပ်ဒီလွတ်မြောက်နေပြီပေါ့လေကိုရီးယားဌာနခွဲရဲ့အထက်မှာကျွန်တော်လုပ်ခဲ့တယ်နောက်ဆုံးကျွန်တော်ဒီအမျိုးသားဒီမိုစီအဖွဲ့ချုပ်နိုင်ငံတကာစီးပွားရေးကော်မတီကိုရီးယားဌာနရဲ့ဥက္ကဋ္ဌအနေနဲ့ကျွန်တော်တာဝန်ယူခဲ့တယ်ယူခဲ့ပြီးတော့ဒီ2021ခုနှစ်ဖေဖော်ဝါရီလတရက်နေ့မှာဒီစစ်တပ်ကနေပြီးတော့မြန်မာနိုင်ငံအချုပ်အခြာအာဏာကိုတရားမဝင်သောနည်းလမ်းနဲ့အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာတော့ကျွန်တော်တို့ကိုရီးယားနိုင်ငံမှာရှိကြတဲ့အသင်းအဖွဲ့အစည်းတွေကျောင်းသားကျောင်းသူတွေလူသမားတွေအားလုံးပေါင်းစုပြီးတော့ကျွန်တော်တို့ကဆက်အာဏာသိမ်းမှုစန့်ကျင်ရေးကော်မတီကိုရီးယားဆိုပြီးကျွန်တော်ထူထောင်ခဲ့တယ်အဲ့လိုထူထောင်ခဲ့ပြီးရင်းနဲ့ကျွန်တော်တို့မြန်မာတူစီရေးအတွက်မြန်မာနိုင်ငံမှာဆက်အာဏာစနစ်အမြင့်ပြတ်ချုပ်ငြိမ်းရေးအတွက်စစ်စစ်မပြတ်ကျွန်တော်ထမ်းဆောင်ခဲ့တာအခုချိန်ထိပဲပေါ့ခင်ဗျာအဲ့အနေပြီးတော့မှကျွန်တော်တို့ဒီUNG အစိုးရပေါ်ပေါက်လာခဲ့တယ် UNG အစိုးရပေါ်ပေါက်လာခဲ့ပြီးတဲ့ဒီနောက်ပိုင်းကျွန်တော်တို့ဒီဩဂတ်လမှာတော့ကျွန်တော်တို့ဒီ UNG အစိုးရရဲ့ကနေပြီးတော့ကိုရီးယားနိုင်ငံဆိုင်ရာမြန်မာကိုယ်စားလှယ်ဖြစ်ကျွန်တော်တို့အတိမတ်ပြုခန့်အပ်ခြင်းကိုကျွန်တော်ခံခဲ့ရတယ်ပေါ့လေဒါကတော့ကျွန်တော်ရဲ့မိတ်ဆက်တွေဖြစ်ပါတယ်ဒါတွေကိုအရင်ဆုံးထပ်ပြီးတော့ကျွန်တော် UNG အစိုးရနဲ့ပတ်သက်ပြီးတော့ကျွန်တော်ထပ်ရှင်းပြပါမယ် UNG အစိုးရဆိုတာဘယ်လိုပေါ်လာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ2020မှာမြန်မာနိုင်ငံမှာရွေးကောက်ပွဲပြုလုပ်ခဲ့ပါတယ်အဲ့ရွေးကောက်ပွဲမှာအနိုင်ရရှိခဲ့တဲ့ပြည်သူတွေကနေပြီးတော့သူတို့ရဲ့အသေးကြားကနေပြီးတော့မဲသပြားအနေနဲ့ရွေးချယ်ပြီးတော့တက်လာတဲ့လွှတ်တော်ကိုယ်စားလှယ်တွေအများကြီးရှိပါတယ်အဲ့ဒီလွှတ်တော်ကိုယ်စားလှယ်တွေကရွေးကောက်ပွဲပြီးတဲ့အချိန်မှာပြည်လွှတ်တော်ခေါ်ပြီးတော့အစိုးရဖွဲ့ဖို့အတွက်ပြင်ဆင်နေတဲ့အချိန်ကာလအဲ့ဒီအချိန်ကာလမှာ2020ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာစစ်တပ်ကနေပြီးတော့တရားမဝင်သောနီလန်နဲ့တိုင်းပြည်ရဲ့အချုပ်အခြာအာဏာကိုမတရားသိမ်းပိုက်လိုက်တယ်အဲ့ဒီအချိန်မှာအများစုသောကျွန်တော်လွှတ်တော်ကိုယ်စားလှယ်တွေကဒီနီးစပ်ရာတင်းရှောင်လာကြတယ်လူမျိုးနေမျိုးတွေကိုကျွန်တော်ရောက်ရှိလာကြတယ်တချို့ကတော့ဒီဘယ်လိုပြောမလဲသူတို့ရဲ့လုံခြုံတဲ့စိတ်ချရတဲ့နေရာတွေမှာသူတို့ခုအောင်ပြီးတော့ရှိနေရင်းနဲ့အားလုံးကစုပေါင်းပြီးတော့ကျွန်တော်တို့အစိုးရအဖွဲ့တစ်ဖွဲ့ကိုဖွဲ့လိုက်ကြတာဖြစ်တယ်ပေါ့လေအဲ့ဒီအစိုးရအဖွဲ့ကတော့ဧပြီလ4ရက်နေ့မှာ2020တခုနှစ်ဧပြီလမှာပေါ့လေဧပြီလမှာဒီကျွန်တော်တို့ဒီ UNG အစိုးရကိုစပြီးတော့ဖွဲ့စည်းခဲ့တယ်ပေါ့အဲ့လိုဖွဲ့စည်းခဲ့တဲ့အထဲမှာကျွန်တော်ဆိုပြောခဲ့တဲ့2020ရေကောက်ပွဲမှာပြည်သူတွေကနေရွေးချယ်ပေးလိုက်တဲ့လွှတ်တော်ကိုယ်စားလှယ်တွေပါတယ်ပြီးတော့တိုင်းရင်းသားဒေသအသီးသီးကတိုင်းရင်းသားခေါင်းဆောင်တွေပါတယ်အဲ့တော့အဲ့ဒါဒီအကုန်လုံးပေါင်းစုပြီးတော့ကျွန်တော်တို့ဒီ UNG အစိုးရဆိုပြီးတော့ကျွန်တော်တို့ဖွဲ့စည်းခဲ့တာဖြစ်ပါတယ်ဒီ UNG အစိုးရရဲ့အဓိကရည်ရွယ်ချက်တွေကတော့မြန်မာနိုင်ငံအတွင်းမှာအခုလိုတိုင်းပြည်ရဲ့အချုပ်အခြာအာဏာကိုမတရားသိမ်းပိုက်ထားတဲ့စစ်အာဏာရှင်စနစ်မြစ်ပြတ်ချုပ်ငြိမ်းသွားပြီးတော့ Federal Democracy နိုင်ငံတော်ဖြစ်ထူထောင်ဖို့ဆိုတဲ့ဥစ္စာကတော့ကျွန်တော်တို့ UNG အစိုးရရဲ့အဓိကအနိမရည်မှန်းချက်ပဲဖြစ်ပါတယ်ကျွန်တော်တို့ UNG အစိုးရမှာဆိုလို့ရှိရင်လက်ရှိမှာဝန်ကြီးဌာနပေါင်း73ဘွဲ့ရှိပါတယ်ဝန်ကြီးပေါင်းကတော့ကျွန်တော်တို့33ဦးရှိပါတယ်အဓိကခေါင်းဆောင်တွေကတော့ကျွန်တော်တို့ဒီနိုင်ငံတော်သမ္မတကြီးဦးဝင်းမြင့်ပြီးတော့နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါ်စန်းစုကြည်ပြီးတော့နိုင်ငံတော်ရဲ့ဒုတိယဒီသမ္မတကြီးဖြစ်တဲ့ဦးဒူဝါလက်ရှိလာနဲ့ကျွန်တော်တို့ရဲ့ဝန်ကြီးချုပ်ဖြစ်တဲ့ဒီကျွန်တော်တို့ဒီဒါတော့အဓိက၄ဦးပေါ့လေ၄ဦးကအဓိကဖြစ်ပါတယ်အဲ့ဒါနဲ့ပေါင်းမယ်ဆိုလို့ရှိရင်ကျွန်တော်အစိုးရအဖွဲ့မှာအားလုံးပေါင်း39ဦးတိတိရှိပါတယ်ဝန်ကြီးဌာနကတော့18ဖွဲ့ဖြစ်ပါတယ်ဟုတ်ကဲ့ဝန်ကြီးဌာန18ဖွဲ့ရှိပါတယ်ဒီတနစ်တာကာလအတွင်းမှာတော့ကျွန်တော်မြန်မာနိုင်ငံအတွင်းမှာကဒီဆက်ချင်းမှာเนาะကျွန်တော်ဒီဖေဖော်ဝါရီလ1ရက်နေ့မှာအာဏာသိမ်းပြီးတဲ့အချိန်မှာပြည်လူတွေကငြိမ်းချမ်းသောနည်းနဲ့ဆန္ဒပြသကြတယ်ဒီလိုငြိမ်းချမ်းသောနည်းနဲ့ဆန္ဒပြသတာကကျွန်တော်တို့ဒီ3-4လလောက်နှီးပါလောက်ကြာခဲ့ပါတယ်နော်လက်နဲ့ဘာမှမစင်စားဘူးငင်းချမ်းသောနည်းနဲ့မိမိတို့လိုလားတဲ့ဒီမိုကရေစီအစိုးရကိုဟလာဒီရွေးကောက်ပွဲမှာအနေရရှိတဲ့အစိုးရကိုပြန်လည်ပြီးတော့ဒီအာဏာပြန်အနှင်းဖို့စစ်တပ်ဒီစစ်တမ်းလေးရကိုပြန်သွားဖို့ဒါစစ်တပ်အုပ်ချုပ်မှုကိုဗမာပြည်သားတွေကအလိုမရှိဘူးဆိုတာကိုငင်းချမ်းသောနည်းနဲ့ဆန္ဒပြသခဲ့ပါတယ်သို့တော်လည်းပဲငင်းချမ်းသောနည်းနဲ့ဆန္ဒပြသခဲ့တာကိုစစ်အာဏာရှင်တွေကနေပြီးတော့ဒီဆန္ဒပြတဲ့လူတွေကိုရိုက်နှက်တယ်ဟလာတော့တနက်နဲ့ပြစ်တက်တယ်ပြီးတော့ထောင်တွင်းအကျဉ်းချကျင်းချတယ်ဒီနေ့ထောင်ထဲကိုခေါ်သွားပြီးရင်နောက်ဖမ်းချုပ်ယူရနောက်နေ့ကျရင်အလောင်းပဲပြန်ထုတ်ရတဲ့အခြေအနေတွေအများကြီးရှိတယ်အဲ့တော့အပြစ်မဲ့လက်နက်ဆိုလို့အတူတချောင်းတော့မရှိတဲ့အဲ့ဒါចောင်းသားပြည်သူတွေကိုစစ်လက်နက်နဲ့ပြစ်ခတ်တပ်ဖြတ်တာတိတ်ဆုံးလူတွေကလည်းအမြောက်အများကြီးရှိခဲ့ပါတယ်အဲ့လိုအခြေအနေမျိုးတွေဖြစ်လာခဲ့တဲ့အခြေအနေတွေကိုကျွန်တော်တို့ဗမာပြည်သူတွေက3-4လလောက်
ရင်ဆိုင်ခဲ့ရပါတယ်အဲ့လိုရင်ဆိုင်ခဲ့ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ IUG ဆိုရဆိုတာလည်းပေါ်ပေါက်လာခဲ့တယ်ပေါ်ပေါက်လာပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ဒီသမရာကြီးကနေပြီးတော့မြန်မာနိုင်ငံရဲ့ဒီအခုလိုမျိုးပြည်သူပြည်သားတွေကိုမတရားဖိနှိပ်ချုပ်ချယ်နေတဲ့တပ်ဖြတ်နေတဲ့စစ်အုပ်စုကိုဒီတိုင်းတော့ငုတ်ခံနေလို့မရဘူးပြန်လဲတွန်းလှန်ကာကွယ်မှုကိုတော့လောက်ရတော့မယ်ဆိုပြီးတော့တွန်းလှန်ကာကွယ်တဲ့အနေနဲ့ကျွန်တော်ပြည်သူပြည်သားတွေကစစ်အုပ်စုကိုစစ်အာဏာရှင်တွေကိုပြန်လဲပြီးတွန်းလှန်တိုက်ခိုက်နေတဲ့အချိန်ကာလဖြစ်ပါတယ်အဲ့လိုအချိန်ကာလအတွင်းမှာကျွန်တော်တို့ဘာကြောင့်အခုချိန်ထိတက်တန်းအနေနဲ့တစ်နှစ်လောက်ကြာနေရလဲဆိုလို့ရှိရင်လက်နက်အားဖြင့်ကျွန်တော်တို့ကမမျှတပါဘူးစေအုပ်စုဟာနှစ်ပေါင်းများစွာဟလာသူတို့ရဲ့ဒီ institute တစ်ခုအနေနဲ့သူတို့တိစောက်ပြီးသားဖြစ်တယ်သူတို့မှာလက်နက်တွေကအခိုင်အမာရှိတယ်ပြီးတော့ခင်မီလက်နက်တွေကိုကင်ဆောင်ထားတယ်ပြည်သူပြည်သားတွေကခင်မီလက်နက်တွေကမရှိပါဘူးသူတို့ရဲ့ဒီရှေးရိုးရာဟလာဒီကျွန်တော်တူမီတနက်တွေအဲ့ဒါတလုံးလုံးတနက်တွေအဲ့လိုတနက်တွေနဲ့ရင်ဆိုင်နေရတယ်တိုးတော်လည်းပြည်သူတွေရဲ့စိတ်တက်ပြည်သူတွေရဲ့ခိုင်မာတဲ့ယုံကြည်ချက်ပြည်သူတွေရဲ့ဒီမျှော်မှန်းထားတဲ့အနာဂတ်ရေးအတွက်ကိုသူတို့ကသူတို့ဘဝတတမှာစစ်အာဏာရဲ့စနစ်တည်ဒီသူတို့တက်မှာအမြင့်ပြတ်နောက်ဆုံးတာဖြစ်ရမည်စစ်အာဏာသိမ်းမှုကဒီအချိန်ကနောက်ဆုံးတာဖြစ်ရမည်ဒီလိုအချိန်တွေမှာသူတို့အသက်တည်သွားပါစေစစ်အာဏာသိမ်းမှုကိုအမြင့်ဖြတ်တွန်းလှန်ကြမယ်ဆိုတဲ့စစ်စနာနဲ့တွန်းလှန်နေတဲ့အချိန်ကာလဖြစ်တယ်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့တက်တန်းအားဖြင့်တော့တနည်းနီးပါးကြာနေသွားခဲ့တဲ့အချိန်တွေရှိတယ်သို့တော်လည်းပဲဗမာပြည်သူပြည်သားတွေရဲ့စိတ်ဓာတ်တွေအခုအချိန်ထိဒီတိုက်ပွဲပေါ်မှာအာရော့သွားတာစုပ်သွားတာမရှိပါဘူးအမြဲတမ်းရှင်သန်ထက်မြက်နေပါတယ်သူတို့ရဲ့ယုံကြည်ချက်ကတော့အရေးတော်ပုံမိုးချအောင်မြင်ရမည်မြန်မာနိုင်ငံအတွင်းမှာဆက်နိုင်စနစ်သည်များမကြတော့ဒီလပိုင်းအတွင်းမှာပြုတ်ကျသွားပြီးတော့ကျွန်တော်တို့ပြည်သူပြည်သားအားလုံးမျှော်မှန်းနေတဲ့ Federal Democracy နိုင်ငံတော်ကိုထူထောင်နိုင်လိမ့်မယ်လို့အားလုံးကယုံကြည်နေကြတဲ့အချိန်ကာလပဲဖြစ်ပါတယ်ကျွန်တော်တို့ IUG အစိုးရကိုစတင်ပြီးတော့ကြီးညာပြီးတဲ့အချိန်မှာပြည်သူပြည်သားတွေအားလုံးမြန်မာပြည်သူတရက်လုံးကတော့အားပေးမှုထောက်ခံမှုအပြည့်အဝရရှိခဲ့ပါတယ်IUG အစိုးရရဲ့ဥဆောင်မှုနောက်မှာဒီ90ရာခိုင်နှုန်းကျော်သောမြန်မာပြည်သူပြည်သားတွေကနောက်ကနေတစ်ဆက်မမတ်လိုက်ပြီးတော့ NLD ဥဆောင် NUG ရဲ့ဥဆောင်မှုနောက်ကနေပြီးတော့စဉ်ဆက်မပြတ်ဒီလိုလောက်ကြမယ်ဆိုတဲ့ရွေးချက်မျိုးလည်းရှိပါတယ်နောက်တစ်ခုကနိုင်ငံတကာအနေထားနိုင်ငံတကာတိုင်းပြည်တွေများအများစုအနေနဲ့ယဉ်ကျေးတဲ့နိုင်ငံတွေဒီမိုကရေစီနိုင်ငံအများစုကတော့ကျွန်တော် IUG အစိုးရကိုအတိမတ်တရားဝင်အစိုးရတရက်အနေနဲ့အတိမတ်မပြုတော့ညားလဲပဲဝိုင်းဝန်းမှုတွေပံ့ပိုးမှုတွေကူညီမှုတွေထောက်ပံ့မှုတွေအများကြီးရရှိခဲ့ပါတယ်လူသားချင်းစာနာထောက်ထားမှုအကူအညီတွေကိုကျွန်တော်တို့ IUG အစိုးရနဲ့မြန်မာပြည်သူတွေကထဲထဲဝင်ရရှိခဲ့ပါတယ်အဲ့လိုအခြေအနေမျိုးတွေတော့ကျွန်တော်တို့ရှိခဲ့ပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒီခုခံကာကွယ်စစ်ပွဲကိုစတင်လိုက်တဲ့အချိန်မှာဗမာပြည်အနှံ့အပြားမှာရှိတဲ့ဒူငယ်သူအများစုနဲ့အတူပြည်သူတရက်လုံးဟာဒီ PDF လို့ခေါ်တဲ့ပြည်သူခုခံကာကွယ်မှုအဖွဲ့လေးတွေကိုဖွဲ့စည်းလာပါတယ်ဖွဲ့စည်းလာပြီးတော့မိမိတို့ရဲ့တက်ဆွမ်းနိုင်လောက်ရလက်နက်တွေကိုစုဆောင်းလာကြပါတယ်စုဆောင်းလာကြပြီးတော့ကျွန်တော်တို့စစ်အုပ်စုကိုပြန်လည်ပြီးတော့တွန်းလှန်ခုခံတဲ့ကာလအချိန်ကဖြစ်ပါတယ်ဒီလိုအချိန်ကမျိုးမှာဆိုလို့ရှိရင်ကျွန်တော်တို့ပြည်သူပြည်သားတွေအားလုံးကဆော့ဆော့ကျွန်တော်တင်ပြသွားခဲ့တဲ့အတိုင်းပဲလက်နက်အားဖြင့်တော့အများကြီးကွာပါတယ်စစ်တပ်ကတော့ခင်မီလက်နက်တွေတုံးတယ်ကျွန်တော်တို့ပြည်သူတွေမှာတော့ခင်မီလက်နက်မရှိဘူးသူတို့ကသူတို့စမ်းတစ်တီထွင်ပြီးတော့လက်နက်မျိုးတွေကိုသူတို့ထုတ်လာကြတယ်ရှိတဲ့ပစ္စည်းနဲ့ရှိတဲ့ဟလာဒီငွေကြေးနဲ့အစင်ပြေအောင်လက်နက်တွေထုတ်ပြီးတော့ကိုလက်လုတ်တက်နက်တွေပေါ့လေအဲ့လိုလုပ်ပြီးတော့ဒီစစ်အုပ်စုကိုပြန်နေတွန်းလှန်ကြတယ်ပြည်နိုင်ငံတကာမှာရှိတဲ့မြန်မာပြည်သူပြည်သားတွေအားလုံးကလည်းကျွန်တော်တို့ပတ်စံတွေစုကြတယ်ငွေတွေစုကြတယ်စုပြီးတော့ပြည်တွင်းထဲမှာရှိတဲ့မိမိတို့ရဲ့နေဆက်ရအဖွဲ့အစည်းအသီးသီးကိုပေးဖို့လှူဒန်းကြတယ်အဲ့ဒါဒီကိုအစိုးရကိုလည်းလှူဒန်းကြတယ်အဲ့တော့ပြည်သူတွေအတွက်စာဝတ်နေရေးအစအခက်အခဲကြုံတွေ့နေရတဲ့အချိန်ကာလကြီးမှာပြည်တွင်းမှာရှိတဲ့မိမိတို့ရဲ့မိသားစုတွေမိမိတို့ရဲ့ဆွေမျိုးသားချင်းတွေပြည်သူပြည်သားတွေအစဉ်ပြေအောင်စားတော့နိုင်အောင်ဆိုပြီးတော့ဒီဒီဘက်မှာရှိနေတဲ့ပြည်သူပြည်သားတွေအကုန်လုံးကငွေကြေးတွေထောက်ပံ့လူတန်းမှုတွေပြုလုပ်ကြတဲ့အချိန်ကာလဖြစ်တယ်ပေါ့ဗျာ။သို့တော်လည်းအဲ့လိုအချိန်တွေမျိုးမှာအောင်မြင်လားဆိုတဲ့နေရာမှာကျွန်တော်တို့အနေနဲ့မြင်ရတော့အောင်မြင်တယ်လို့ပြောလို့ရတယ်။စစ်အုပ်စုကသူတို့မှာလက်နက်အင်အားနဲ့စစ်အင်အားဖွဲ့စည်းထားမှုအင်အားခိုင်မာတော်လည်းပဲပြည်သူတွေရဲ့စိတ်ဓာတ်ကိုသူတို့ကဘလို့မှသူတို့အနိုင်ရအောင်မတိုက်နိုင်ပါဘူး။ပြည်သူတွေအနေနဲ့ကမိမိတို့ရဲ့နေမြေဒေသတွေမှာနေမြေကျွမ်းကျင်မှုတွေရှိတယ်ပြီးတော့စစ်ရေးစစ် viewer ဘိုင်းမှာဒီစစ်တပ်ကနေပြီးတော့တေချာစနစ်တကျတင်ကြားထားတာမဟုတ်တော့ညာလေးပဲသူတို့ရဲ့တိုက်ရခိုက်ရစွမ်းအားကလက်နက်ချင်းအများကြီးကွာနေတော့လည်းပဲပျောက်ကြားစစ်စနစ်ကိုကျင့်သုံးနေတဲ့အတွက်ကြောင့်မလို့ဒီစစ်အုပ်စုကအခုချိန်ထိဒီလိုမျိုးပြန်လဲတွန်းလှန်တိုက်ခိုက်နေတဲ့ PDF လို့ခေါ်တဲ့အဖွဲ့အစည်းတွေကိုနိုင်အောင်ခြေမုံတိုက်ခိုက်နိုင်ခြင်းမရှိပါဘူးအဲ့အတွက်ကြောင့်လေအများသိတဲ့အတိုင်းပဲဘိုးရင်ကနေပြီးတော့လေရင်သုံးပြီးတော့ဘုံကျဲတိုက်ခိုက်ရတဲ့အခြေအနေအထိတောင်မှသူတို့ဒီပြည်တွင်းစစ်မှာမလုပ်တဲ့လုပ်ငန်းတွေကိုစစ်အုပ်စုကလှုပ်လာတာတွေကိုလည်းဒီနိုင်ငံတကာမှာရှိတဲ့သတင်းတောက်တွေအဲ့ဒါဒီပြည်သူပြည်သားတွေအကုန်လုံးတွေ့မြင်နေရမှာပဲဖြစ်ပါတယ်
အဲ့လိုအခြေအနေမျိုးမှာကျွန်တော်ပြည်သူပြည်သားတွေအနေနဲ့ကတော့အခုအချိန်ကြီးကိုမိမိတို့ရရလက်နက်ကိုဆွဲကင်ပြီးတော့တိုက်ခိုက်နေတယ်ခြေမုံနေတယ်ဒီစစ်အုပ်စုကနိုင်အောင်မတိုက်နိုင်ဘူး PDF ကိုအမြင့်ဖြတ်ခြေမုံနိုင်တဲ့အခြေအနေမှာမရှိဘူးအဲ့လိုအခြေအနေမျိုးမှာရှိနေတဲ့အတွက်ကြောင့်မလို့နောက်ပြီးတော့ဒီစစ်အုပ်စုဘက်ကနေပြီးတော့လည်းပဲစစ်သားတွေကဒီတမတော်အရာရှိအရာခံအကြက်တတအစစ်စင်ဟာအမြဲတမ်းလို့ပြည်သူနဲ့ပူးပေါင်းပြီးတော့ပြောရမယ်ဆို CDM ပေါ့ခင်ဗျာစစ်တပ်ကနေပြီးတော့ကျွန်တော်တို့ဒီ PDF ဖွဲ့တွေကိုပူးပေါင်းပြီးတော့ဝင်လာတွေအားတွေလည်းအများကြီးရှိပါတယ်နောက်ပြီးတော့စစ်တပ်အတွင်းထဲမှာလေသူတို့ကအချိန်ကြီးရတာလင်းသူတို့ကစစ်ဒီတိုက်ပွဲထဲမှာဒီစစ်တပ်ထဲမှာဝင်ရောက်ပြီးတော့ပါဝင်လှုပ်ရှားနေရတော့ညားလဲပဲသူတို့ရဲ့စိတ်ထဲမှာအများစုကဒီလိုမျိုးစစ်အာဏာရှင်တွေရဲ့လက်အောက်မှာစစ်အာဏာရှင်တွေရဲ့မတရားခိုင်းစေမှုကိုလောက်ကင်လို့တဲ့စစ်ဆန္ဒတွေမရှိပါဘူးအဲ့အတွက်ကြောင့်လေသူတိုက်ရခိုက်အပြည့်အဝမရရှိတော့ဘူးစိတ်တက်ပိုင်းဆိုင်ရာမှာရုပ်ရော့အားနည်းနေတဲ့စစ်တပ်ကကျွန်တော်တို့ပြည်သူပြည်သားတွေရဲ့ခုခံကာကွယ်စစ်ကိုအခုချိန်ထိအောင်မြင်အောင်ခြေဖြတ်တိုင်စင်နစွမ်းမရှိပါဘူးအဲ့တော့ဒီတိုက်ပွဲထဲမှာကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ PDF တိုက်ပွဲတွေဘက်ကကြာဆုံးမှုအားနဲ့စစ်တပ်ဘက်ကကြာဆုံးမှုအားနဲ့ရှင်းကြည့်မယ်ဆိုလို့ရှိရင်အများကြီးကွာခြားမှုတွေကိုတွေ့မြင်ရမှာဖြစ်ပါတယ်အဲ့ဒီတော့ကြောင့်မလို့ကျွန်တော်တို့ဒီရေရှည်တိုက်ပွဲအနေနဲ့သွားမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီများမကြတော့တဲ့အချိန်ကာလအတွင်းမှာပဲစစ်တပ်ဘက်ကနေပြီးစစ်တပ်ပိုင်းဆိုင်ရာတွေအာရော့လာမယ်ပြိုကွဲလာမယ်ပြီးတော့ကျွန်တော်ပြည်သူတွေနဲ့ပူးပေါင်းလာတဲ့တက်မတော်ရာရှိတွေအကြက်တပ်သားတွေအများကြီးရောက်ရှိလာမယ်အဲ့လိုအခြေအနေမျိုးတွေဖြစ်ပေါ်လာပြီးတော့မကြခင်အချိန်တွင်းမှာတော့ဒီကျွန်တော်တို့တိုက်ပွဲကပြည်သူတွေရဲ့အောင်ပွဲအဖြစ်ကိုပြောင်းလဲသွားလိမ့်မယ်လို့ကျွန်တော်တို့အနေနဲ့တော့ယုံကြည်ပါတယ်ခင်ဗျာအဓိကမဟာပြည်တော်ပြောရရင်တော့ကျွန်တော်တို့က CDM ပဲပြောရလိမ့်မယ်ဗျာ CDM ဆိုတာကကျွန်တော်တို့မဟာပြည်တွင်းမှာရှိနေတဲ့အစိုးရဝန်ထမ်းတွေကစစ်အာဏာရှင်တွေရဲ့လက်အောက်မှာတာဝန်ဝတ္တရားမလုပ်ဘူးအလုပ်ကနေပြီးရက်ဆိုင်ပြီးတော့သူတို့ကမိဘမိရုံးကန်လှုပ်ရှားပြီးတော့နေကြတယ်အဲ့ CDM အင်အားတစ်ခုရှိတယ်ပြီးတော့စစ်တပ်ကနေပြီးတော့ကျွန်တော်တို့ဒီပြည်သူဘက်ကိုပေါင်းပူးလာတဲ့ CDM အင်အားရှိတယ်ဒီ CDM အင်အားကကျွန်တော်တို့ရဲ့အဓိကမဟာဗျူဟာတစ်ခုဖြစ်ပါတယ်အဲ့တော့ CDM အင်အားနဲ့စစ်တပ်ရဲ့ရန်နေရာတစ်ခုလုံးဟာအခုချိန်ထိလက်ပတ်လို့မရပါဘူးရင်ခေတ်ကာလတော့ဆိုလို့ရှိရင်ကျွန်တော်88ကာလတုန်းဆိုရင်စစ်တပ်ကအာဏာသိမ်းပြီးတာနဲ့တလအတွင်းမှာပဲတိုင်းပြည်ကညှို့ဝှက်ပြသွားပြီးတော့စစ်တပ်ရဲ့ရန်နေရာကြီးကိုပြန်လည်လက်ပတ်နိုင်အောင်စွမ်းဆောင်နိုင်ခဲ့တယ်အခုချိန်မှာကတော့စစ်တပ်စစ်အုပ်စုကဘလို့မှတိုင်းပြည်ကိုအုပ်ချုပ်လို့လည်းမရဘူးငြိမ်ဝှက်ပြောင်းလဲလို့မရဘူးသူတို့ရဲ့စစ်ရန်နေရာတစ်ခုလုံးကလေဘလို့မှဒီပြန်လည်လက်ပတ်လို့မရပါဘူးနောက်တစ်ခုကတော့ခုခံကာကွယ်စစ်နဲ့ PDF တွေရဲ့ပျောက်ကြားနည်းစနစ်ပါပျောက်ကြားနည်းစနစ်ကြောင့်အခုချိန်မှာဆိုလို့ရှိရင်စစ်အုပ်စုကအကြဆုံးနေ့စဉ်နဲ့မျှကြာဆုံးမှုတွေများနေပါတယ်ထို့အတူစစ်တပ်ထဲကိုပြန်လည်ပြီးတော့ဝင်လာမဲ့တပ်သားအသစ်ဆိုတာလည်းလက်ရှိမှာမြန်မာနိုင်ငံမှာရှိတဲ့ဒီအသက်အရွယ်လူငယ်သူရွယ်ဘူးမှစစ်တပ်ကိုဝင်လို့တဲ့စစ်စံသားဆိုတာမရှိတော့လို့ဖြစ်သွားပါပြီအဲ့လိုအခြေအနေတွေနဲ့ကြာများမကြခင်အချိန်တွင်းမှာစစ်တပ်ကသူတို့ရဲ့ရန်နေရာတစ်ခုလုံးလက်ပတ်မှုအားကျော်သွားမယ်ကျော်သွားပြီးတော့ဒီကျွန်တော်တို့ PDF တွေကိုဘလို့မှခုခံကာကွယ်နိုင်တဲ့အခြေအနေမရှိနိုင်တဲ့အခြေအနေဖြစ်လာမယ်နောက်တစ်ခုကနိုင်ငံတကာရဲ့ဖိအားနိုင်ငံတကာကနေပြီးတော့အခုဆိုလို့ရှိရင်ဥရောပဘက်ကရောကျွန်တော်တို့ဒီအမေရိကန်ရောဒီအာရှနိုင်ငံအချို့ကအစကျွန်တော်တို့ဒီအာဆီယံနိုင်ငံအထိပေါ့ဗျာကျွန်တော်တို့ဒီစစ်တပ်ကိုဖိအားပိုင်းနေပေးလာကြပြီဒီခုလိုမျိုးတိုင်းပြည်ရဲ့အချုပ်အခြာအာဏာကိုမတရားသိမ်းပိုက်ထားတဲ့အခြေအနေတွေပြည်သူတွေကိုမတရားနှိပ်စက်ညှဉ်းပန်းတပ်ဖြတ်နေတဲ့ဒီလုပ်ရက်တွေကြောင့်နိုင်ငံတကာကနေပြီးစီးပွားရေးဆိုင်ရာပိတ်ဆို့မှုတွေပြုလုပ်လာကြတယ်စစ်ရေးဆိုင်ရာပိတ်ဆို့မှုတွေပြုလုပ်လာကြတယ်တနမန်ဒီပိုင်းဆိုင်ရာပိတ်ဆို့မှုတွေပြုလုပ်လာကြတယ်အဲ့လိုပိတ်ဆို့မှုတွေကြောင့်ဒီစစ်တပ်ကတစ်ချိန်ကျရင်ဒီကြားပစက်အန်ဂရင်းထဲမှာရောက်ရှိလာတဲ့အလျာသူတို့ကဘာမှမလုပ်နိုင်မရှားနိုင်ဖြစ်ပြီးတော့နောက်ဆုံးမှာတော့ပြည်သူတွေကိုဒူးထောက်ပြတဲ့အခြေအနေကိုဖြစ်လာလိမ့်မယ်လို့ကျွန်တော်တို့ကတော့တထိချယုံကြည်ပါတယ်ခင်ဗျာအဓိကကတော့မြန်မာနိုင်ငံတွင်းမှာရှိတဲ့ကျွန်တော်တို့ဒီပြည်သူပြည်သားတွေအများစုကဒီမိုကရေစီဆိုတဲ့အစိုးရရဲ့ဒီအုပ်ချုပ်မှုအတိုင်းအတာမှာ10နှစ်ကာလအနေနဲ့တို့ကြုံတွေ့ခဲ့တယ်ပေါ့ဗျာပထမကတော့ကျွန်တော်တို့ဒီစစ်အုပ်စုကနေပြီးတော့စစ်အုပ်စုတစ်ဖြစ်လဲလူရက်သားအစိုးရဖြစ်တဲ့ကိုပြောင်းလဲလာတော့လေတဖြည်းဖြည်းနဲ့ဒေါန်ဆန်းစုကြည်အစိုးရလက်ထက်ရောက်ရှိလာတဲ့အချိန်မှာဒီမိုကရေစီရဲ့အသီးပွင့်တွေကိုအများကြီးတို့ခန်းစားသိရှိလာခဲ့ကြတယ်အဲ့လိုခန်းစားသိရှိလာတဲ့အချိန်ခါကနေပြီးတော့မှအခုလိုအမှောင်တူတွေကိုထိုးပြင်သွားတဲ့ဆက်အနာသိမ့်မှုတွေကိုကြုံတွေ့ရတဲ့အချိန်မှာပြည်သူလူထုတွေရဲ့စိတ်ဆန္ဒခန်းစားချက်တွေကငါတို့အတိတ်တုန်းကလေမြန်မာနိုင်ငံကစစ်အာဏာရှင်တွေရဲ့စစ်ဖက်နှက်အောက်မှာနုံထဲမှာနစ်လို့ပြမှောက်ခန်းစားခဲ့ရတယ်အခုအချိန်မှာလည်းထပ်ပြီးတော့ဒီမိုကရေစီရဲ့ခန်းစားချက်ခွင့်တွေအလင်းရောင်တွေကိုမြင်တွေ့ရပြီးတော့မှเนาะအခုလိုအမှောင်တူတွေကိုပြန်လဲကြောက်သွားတဲ့အချိန်တွေကိုရောက်ရှိသွားတဲ့အချိန်မှာအဓိကအားဖြင့်လူငယ်တွေအများစုကငါတို့လက်ထက်မှာတော့ဒီလိုမျိုး
ဆက်ပြီးတော့နှစ်ပေါင်းများစွာဒီစစ်အာဏာရှင်တွေရဲ့စစ်ဖက်နှက်အောက်မှာဆက်ပြီးရက်တူဖြစ်နိုင်တော့ဘူးငါတို့တက်တန်းမှာနောက်ဆုံးပဲဖြစ်ရမယ်ငါတို့ရအောင်တိုက်မယ်အဓိကရည်ရွယ်ချက်ပန်းတိုင်ဒီနံပါတ်1စစ်အာဏာရှင်စနစ်ပပျောက်ဖို့ပြီးတိုင်ခြုံငိမ့်ဖို့မြန်မာနိုင်ငံအတွင်းမှာလုံးဝစစ်အာဏာရှင်စနစ်ဆိုတာမရှိဘူးနောက်တစ်ခုကတော့ Federal Democracy နိုင်ငံတော်အသစ်ကြီးကိုတီဆောက်နိုင်ဖို့ဆိုတဲ့အဓိကရည်ရွယ်ချက်နဲ့သူတို့လုပ်တာဖြစ်ပါတယ်ဒါတစ်ခုနောက်တစ်ခုကကျွန်တော်တို့အခုလို PDF တွေဟလာဒီ IUG အစိုးရဘက်ကိုပံ့ပိုးကူညီမှုစိုးမြင့်ကျိုးဆိုတဲ့ဒီတိုင်းသားအဖွဲ့အစည်းတွေကလည်းအများကြီးကျွန်တော်တို့ကိုကူညီမှုတွေနားလည်မှုတွေအများကြီးပေးခဲ့ပါတယ်အစပထမကတော့ကျွန်တော်တို့တော်တော်ကြီးကိုဆွေးနွေးရတယ်ညှိနှိုင်းရတယ်နောက်ပိုင်းမှာတော့တဖြည်းဖြည်းနဲ့ဒီသူတို့ကိုယ်တိုင်ကလည်းဒီအမိမြန်မာနိုင်ငံအတွင်းမှာစီးလုံးညီညွတ်စွာနဲ့လက်တွဲညီသူတို့ကပူးပေါင်းပြီးတော့စစ်အာဏာရှင်စစ်အုပ်စုတွေကိုအတူတကွတွန်းလှန်တိုက်ခိုက်ရမယ်ဆိုတဲ့သဘောထားတွေသူတို့သိပါတယ်နှစ်ပေါင်းများစွာဒီလိုမျိုးဟလာဒီခွဲခြားတိုက်ပွဲဝင်လာတဲ့ဆိုင်အခုလိုစုစည်းပြီးတော့ပြည်သူပြည်သားတရက်လုံးတိုင်းရင်းသားပြည်သူအများစုအကုန်လုံးစုစည်းပြီးတော့တိုက်ပွဲဝင်မှုဆိုတာလေကြုံတော့ကြုံခဲ့အခုမှကျွန်တော်တို့ကြုံတွေ့ရတဲ့အချိန်ကာလပါအရင်တော့ဆိုလို့ရှိရင်မြန်မာပဲစုစည်းတိုက်ခိုက်တယ်တိုင်းသားတွေကမပါကြဘူးအဲ့လိုမျိုးချင်းနေရှိတယ်အခုချိန်မှာတိုင်းရင်းသားပြည်သူပြည်သားတရက်လုံးကမြန်မာနိုင်ငံတနိုင်ငံလုံးအတိုင်းအတာနဲ့စစ်အုပ်စုကိုယုံမုန်းလာကြတယ်စစ်အာဏာရှင်စနစ်ကိုလုံးဝအလိုမရှိကြတော့ဘူးအဲ့အတွက်ကြောင့်မလို့တိုင်းသားတွေအဓိကအပြင်ကြီးကရင်ဘက်တွေကချင်ဘက်တွေပြီးတော့ကရင်ညီဘက်တွေအစရှိသည်ဖြစ်တော့တိုင်းသားအများစုကပူးပေါင်းပါဝင်တက်တွဲလာကြတဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ကျွန်တော်ပြောရမှာဆိုရင်မြန်မာနိုင်ငံအတွင်းမှာပြည်သူပြည်သားတိုင်းရင်းသားအကုန်လုံးစီးလုံးညီညွတ်နေတဲ့အချိန်ကာလဖြစ်ပြီးတော့စစ်အာဏာရှင်စနစ်ကိုအပိတိုင်တိုက်ထုတ်မယ်ဆိုတဲ့တန်တိတ်တံကိုချထားတဲ့အချိန်ကာလဖြစ်ပါတယ်အဲ့အတွက်ကြောင့်မလို့များမကြခင်အချိန်အတွင်းမှာတော့ကျွန်တော်တို့တော်လှန်ရေးကြီးကအောင်မြင်မယ်လို့ကျွန်တော်တို့မိုးချယုံကြည်ပါတယ်ခင်ဗျာကျွန်တော်ဒီအာဆီယံဘက်မှာဆိုလို့ရှိရင်အခုဆိုကျွန်တော်တို့ IUG ရဲ့အာဆီယံဆိုင်ရာတမ္ပကြီးကိုခန့်အပ်လိုက်တာကိုကလည်းကျွန်တော်တို့ရဲ့ IUG နဲ့အာဆီယံတွေရဲ့ကြားထဲမှာကျွန်တော်တို့ရင်းနှီးမှုတစ်ခုရဲ့အတိမတ်ပြုတစ်ခုကိုပြသလိုက်တာတစ်ခုပဲဖြစ်ပါတယ်အဲ့တော့လက်ရှိမှာဆိုလို့ရှိရင်ကျွန်တော်တို့ဒီနိုင်ငံရေးဝန်ကြီးဖြစ်တဲ့ဒေါ်စင်မောင်ကလည်းဒီအာဆီယံဘက်ကခေါင်းဆောင်တွေနဲ့ဒီဥက္ကဋ္ဌတွေနဲ့အမြဲတမ်းလိုစဉ်ဆက်မပြတ်ဒီဆက်သွယ်မှုတွေအဲ့ဒါအပြန်အလှန်တိုင်ပင်မှုတွေနှီးနှောမှုတွေကိုပြုလုပ်နေပါတယ်နောက်တစ်ခုကကျွန်တော်တို့ဒီမြန်မာပြည် IUG ဘက်ကိုဆိုလို့ရှိရင်ကျွန်တော်တို့ဒီအင်ဒိုနီးရှားဖိလစ်ပင်းစင်ကာပူအစရှိတဲ့နိုင်ငံတွေကဆိုလို့ရှိရင်ကျွန်တော်တို့ IUG ဘက်ကိုထဲဝင်ကိုပံ့ပိုးကူညီမှုတွေအားပေးမှုတွေထောက်ခံမှုတွေကိုပြသနေပါတယ်အဲ့တို့ကြောင့်မလို့ကျွန်တော်တို့အာဆီယံနဲ့ကျွန်တော်တို့ IUG အစိုးရရဲ့ဂျားထဲမှာတော့တစုံတရာနားလည်မှုတွေရရှိနေပြီဆိုတာတော့ကျွန်တော်အတိလင်းကျွန်တော်ပြောကြားနိုင်ပါတယ်ခင်ဗျာတခုတော့ရှိတာပေါ့လေတရားဝင်အတိမတ်ပြုပါတယ်ဆိုတဲ့စာတို့စကားတို့တော့မထွက်လာတော့ညာလေပဲကျွန်တော်တို့နိုင်ငံခြားရေးဝန်ကြီးဌာနနဲ့ဒီအာဆီယံနိုင်ငံတကယ်မြန်မာနဲ့ဒီမိုကရေစီရေးကိုထဲဝင်စိတ်ပါဝင်စားကြတဲ့စူးစမ်းအားပေးကြတဲ့နိုင်ငံတွေနဲ့တော့အမြဲတမ်းထိတွေ့ဆက်ဆံမှုတွေကိုရှိနေတဲ့တက်ကြွရှိတာကိုထောက်ရှုခြင်းအပြင်တော့ကျွန်တော်တို့အနေနဲ့ဒီအာဆီယံနဲ့ IUG ရဲ့ဆက်ဆံရေးကတော့အတော်ကိုကောင်းမွန်တဲ့လမ်းကြောင်းပေါ်ရောက်ရှိနေတယ်လို့တော့ကျွန်တော်ပြောနိုင်ပါတယ်ခင်ဗျာကျွန်တော်တို့အနေနဲ့ကတော့ကျွန်တော်တို့မြန်မာနိုင်ငံဒုက္ခရောက်နေတဲ့အခြေအနေတွေစေအုပ်စုရဲ့တရားသိမ်းမှတ်မှုအောက်မှာဟလာဖြစ်နေတဲ့အခြေအနေမှာကိုရီးယားပြည်သူတွေကမိမိတို့ရဲ့နိုင်ငံကဲသို့မိမိတို့ရဲ့ပြည်သူပြည်သားများခံစားနေရတဲ့ကဲသို့တက်ကြွနဲ့လှူဒန်းမှုတွေပံ့ပိုးမှုတွေအားပေးမှုတွေကိုတော့ကျွန်တော်အနေနဲ့ကျေးဇူးတင်ပါတယ်ဒါတော့ကျွန်တော်ပြောပြရစီသို့တော်လည်းပဲကျွန်တော်တို့လိုချင်တာကအဲ့လိုပံ့ပိုးမှုတွေကိုကျွန်တော်တို့လိုအပ်တယ်လို့ကိုရီးယားအစိုးရကနေပြီးတော့ကျွန်တော်တို့ IUG အစိုးရကိုတရားဝင်အစိုးရတရားအဖြစ်အတိမတ်ပြုရေးကိုကျွန်တော်တို့အဓိကထားလိုချင်ပါတယ်။ဘာကြောင့်လဲဆိုတော့စစ်အုပ်စုကတိုင်းပြည်ရဲ့အချုပ်အခြာအာဏာကိုမတရားသိမ်းပိုက်ထားတာပါ။တရားမဝင်သောနည်းလမ်းနဲ့သိမ်းပိုက်ထားတာပါ။ဒီမိုကရေစီနည်းလမ်းမဆန်ပါဘူး။အဲ့လိုစစ်အုပ်စုကကျွန်တော်တို့မြန်မာနိုင်ငံရဲ့အချုပ်အခြာအာဏာကိုတရားဝင်သောနည်းလမ်းနဲ့သိမ်းပိုက်ထားတာကိုဒီမိုကရေစီနိုင်ငံဖြစ်တဲ့ကိုရီးယားနိုင်ငံဘက်ကနေပြီးတော့ပြက်သားရပ်တည်ဖို့တော့လိုအပ်တယ်လို့ကျွန်တော်ယူဆပါတယ်။တိုင်းရင်းသမန်ကြီးဆိုင်ရာကိစ္စရပ်တွေရှိကောင်းရှိပါလိမ့်မယ်။စီးပွားရေးဆိုင်ရာကိစ္စရပ်တွေရှိကောင်းရှိပါလိမ့်မယ်။တိုးတော်လည်းပဲကိုရီးယားလိုစစ်အာဏာရှင်တွေရဲ့လက်အောက်ကနေပြီးတော့ဖျက်ဆီးလာခဲ့တဲ့နိုင်ငံတနိုင်ငံကဟလာကျွန်တော်တို့မြန်မာနိုင်ငံရဲ့လက်ရှိဖြစ်ပျက်နေတဲ့အခြေအနေကိုကြည့်ပြီးတော့ဘယ်လိုရပ်တည်တဲ့နေဆိုတာကတော့ကိုရီးယားအစိုးရကလူကြီးမင်းတွေအနေနဲ့ထဲဝင်တရားဝင်ထုတ်ပြန်ကြေညာဖို့တော့လိုလိမ့်မယ်ထင်ပါတယ်။တိုးတော်လည်းပဲသမ္မတကြီးအနေနဲ့ကတော့သူ့ရဲ့ Twitter စာမျက်နှာကနေပြီးတော့မြန်မာပြည်ဒီမိုကရေစီရေးအတွက်အရန်ကိုစိုးရိမ်ပါကြောင်းဒေါ်ဆန်းစုကြည်နဲ့ဖန်ဆီးထားဒေါ်ဆန်းစုကြည်အပါအဝင်ဖန်ဆီးထားခြင်းကိုခံစားနေရတဲ့ကျွန်တော်တို့သမ္မတကြီးဦးဝင်းမြင့်နဲ့
NLD ခေါင်းဆောင်များထိပ်ပိုင်းခေါင်းဆောင်များကိုအမြန်ဆုံးပြန်လှုပ်ပေးဖို့မြန်မာပြည်ဒီမိုကရေစီလမ်းကြောင်းပေါ်ပြန်ရောက်ရှိနိုင်စေရေးအတွက်တက်နိုင်တဲ့ဘက်ကနေပြီးတော့အဖက်ဖက်ကကူညီသွားမယ်ဆိုတဲ့အကြောင်းတွေကိုရေးသားခဲ့လို့ကိုရီးယားနိုင်ငံရဲ့ဝန်ကြီးချုပ်ကလည်းသူ့ရဲ့ Facebook စာမျက်နှာမှာသမ္မတကြီးရေးတဲ့အတိုင်းပဲတရားဝင်သူတို့ရဲ့စိတ်တွင်းခံစားချက်ကိုတော့လို့လက်သူတို့ဖော်ထုတ်ပြသခဲ့ပါတယ်ထို့အတူများမကြခင်အချိန်တွေကပဲသမ္မတဒီအိမ်ပြတော်ကနေပြီးတော့ပဲစာထုတ်ခဲ့ပါတယ်အဲ့ဒါမြန်မာပြည်ဒီမိုကရေစီရေးအတွက်ကိုထဲထဲဝင်သူတို့ထောက်ခံပါကြောင်းမြန်မာပြည်ဒီမိုကရေစီလမ်းကြောင်းပေါ်ကိုပြန်လည်ရောက်ရှိသည့်အထိကိုရီးယားအစိုးရအနေနဲ့ NUG အစိုးရပါဝင်မြန်မာဒီမိုကရေစီရေးကိုတက်ကြွစွာဆောင်ရွက်နေတဲ့မြည်သည့်အဖွဲ့အစည်းများနဲ့မဆိုပူးပေါင်းပါဝင်ပါမည်စစ်တပ်နဲ့စစ်တပ်ပိုင်းဆိုင်ရာဆက်ဆံရေးအပြန်အလှန်နီးပညာပိုင်းဆိုင်ရာဖလှယ်ရေးကိစ္စတွေကိုလုံးဝရပ်ဆိုင်းပါမည်အဲ့အတွက်တော့ကြိုက်ပါတယ်ကိုရီးယားစီးပွားရေးသမားများအနေနဲ့လက်ရှိအခြေအနေမှာမြန်မာနိုင်ငံနဲ့စီးပွားရေးလှုပ်ဆောင်မှုကိုခေတ္တရပ်ဆိုင်းဖို့ဆိုင်းငံ့ဖို့စဉ်းစားဖို့တိုက်တွန်းပါသည်ဆိုပြီးတော့စာထုတ်ခဲ့တာရှိပါတယ်အဲ့လိုစာထုတ်ခဲ့တာတွေရှိတော့ညာလည်းပဲကျွန်တော်တို့လူချင်တာကစာထုတ်တယ်စိတ်မကောင်းဖြစ်ရပါတယ်ဘယ်လိုပြောမလဲစိုးရင်ရပါတယ်ဆိုတဲ့စာမျိုးတဲ့စာရင်တိတိကျကျအစိုးရတည့်အနေနဲ့မြန်မာပြည်ဒီမိုကရေစီရေးအတွက်တကယ်တမ်းမြန်မာနိုင်ငံကဒီမိုကရေစီလမ်းကြောင်းပေါ်ကိုပြန်လည်ရောက်ရှိစေခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ NUG အစိုးရကိုတရားဝင်အစိုးရအနေနဲ့အသိမှတ်ပြုသတ်မှတ်ပေးဖို့တော့လိုအပ်တယ်လို့ကျွန်တော်ထင်ပါတယ်ဒါကတော့ကျွန်တော်တို့လူချင်းတဲ့ကိုရီးယားအစိုးရဒီကနေပြီးတော့ကြားကျင်တဲ့စကားတရပဲဖြစ်ပါတယ်တိုးတော်လည်းပဲမြေတို့ပင်ဖြစ်စေကားစေမူကိုရီးယားပြည်သူပြည်သားတွေနဲ့ကိုရီးယားလွှတ်တော်အမတ်တွေကိုရီးယားအစိုးရဘက်ကနေပြီးကျွန်တော်မြန်မာနိုင်ငံအတွက်ကိုစိတ်ပူပေးတယ်စိုးရင်ပေးတယ်အခုလိုလှူဒန်းမှုတွေပေးတဲ့အတွက်တော့ကျွန်တော်အနေနဲ့မမေ့မပြောက်ပဲနဲ့အမြဲတမ်းလို့ကျေးဇူးတင်ရှိနေမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့နောက်တစ်ခုကတော့ကျွန်တော်ဒီကိုရီးယားအစိုးရနေပြီးတော့မြန်မာနိုင်ငံအတွင်းကိုကူညီမှုထောက်ပံ့မှုတွေရှိပါတယ်အဲ့တော့ကျွန်တော်ဒီ OGC နဲ့ ODA နဲ့ပတ်သက်ပြီးတော့ဗောလူသားချင်းစာထောက်ထားအနေနဲ့ထောက်ပံ့ကူညီမှုတွေလည်းရှိပါတယ်အဲ့လိုထောက်ပံ့ကူညီမှုတွေကိုပေးတဲ့အခါကျရင်ကျွန်တော်တို့မြန်မာပြည်ထဲမှာတွားလှူတဲ့အခါကျရင်တကယ်တမ်းလှုပ်ဆောင်ဆောင်ရွက်နေတဲ့အသင်းအဖွဲ့အစည်းတွေနော်ဟိုပေးရချင်းပြီးတော့၎င်း IOG အစိုးရနဲ့ထိတွေ့ပြီးတော့ဆက်ဆံပြီးတော့လှူဒန်းမှုတွေပေးရမှုတွေပြုလုပ်မယ်ဆိုလို့ရှိရင်ပို့ပြီးတော့အကျိုးရှိပါတယ်ဒီလိုအခုလိုအခြေအနေမှာတွားပြီးတော့ပြည်တွင်းထဲမှာရှိတဲ့ဟလာမြန်မာဒုက္ခရောက်နေတဲ့ပြည်သူပြည်သားတွေအတွက်ကိုလှူချင်ပါတယ်တန်းချင်ပါတယ်အထောက်ပံ့ချင်ပါတယ်ဆိုပြီးတော့ဒီ UN ပဲတွားကိုရီးယားအစိုးရအနေနဲ့ပဲတွားကျွန်တော်တို့ပြည်သူတွေလက်ထဲကိုဒါလိုက်မရောက်ဘဲနဲ့ဟလာဒီစစ်အုပ်စုတွေနဲ့ပူးပေါင်းပြီးတော့ပေးအပ်မှုတမ်းမှုတွေလုပ်မယ်ဆိုလို့ရှိရင်တော့ဒီငွေကြေးဥစ္စာတွေကပြည်သူတွေရဲ့အကျိုးကျေးဇူးတွေဖြစ်မှာမဟုတ်ဘဲနဲ့စစ်အုပ်စုအတွက်ကြည်စံဘိုးတွေလက်နက်ဘိုးတွေပဲဖြစ်သွားမယ်ဆိုတာကိုလည်းကျွန်တော်ထပ်လောင်းပြီးပြောချင်ပါတယ်ခင်ဗျာရာအားလုံးကအစိုးတွေဖြစ်လာပြီးဆိုလို့ရှိရင်တော့အမြဲတမ်းအစိုးကြီးပဲတည်မြဲနေမှာမဟုတ်ပါဘူးအကောင်းဆိုတာဖြစ်ပေါ်လာမှာပါဒီမိုးကောင်းခင်မှာပဲဟဲ့လားတိမ်ဆိုင်တွေဟဲ့လားမဲမောင်နေတဲ့တိမ်တွေညမကြခင်မှာလေရဲ့တွန်းလှန်တိုက်ခိုက်မှုဆိုတဲ့လေရဲ့အရှိန်ဟုန်နဲ့တဖြည်းပပျောက်သွားတဲ့အချိန်မှာဖြူဝင်းတောက်ပတဲ့ကောင်းသောအစင်းတွေရှိတဲ့ရောင်ကြီးတွေကိုကျွန်တော်ရရှိလာမှာဖြစ်ပါတယ်အဲ့တော့ຫນွေဦးတော်လိုင်းဆိုတဲ့အတိုင်းပဲကျွန်တော်တော်လိုင်းရေးရလေညမကြခင်ချိန်တွင်းမှာတေချာပေါက်မှုချအောင်မြင်ရမှာပါအဲ့လိုချိန်ကြရင်တော့ကျွန်တော်ပြည်သူပြည်သားတွေပြုံးပျော်နေတဲ့မျက်နှာတွေကိုကျွန်တော်တွေ့ရမယ်မြန်မာပြည်ဟာအေဂျင့်တာယာသွားပြီးတော့အားလုံးဟာကိုစီကွန်ကလုပ်ငန်းခွင်တွေဝင်ကြပြီးတော့ကျွန်တော်တို့နိုင်ငံကခေတ်မီတိုးတက်တဲ့နိုင်ငံတော်အဆင့်ကိုပြောင်းလဲနိုင်အောင်ပြည်သူပြည်သားတွေအားလုံးကအစွမ်းကုန်စူးစမ်းကြမှာပါအဲ့တော့ကျွန်တော်တို့ကိုရီးယားနိုင်ငံတွေဂျပန်နိုင်ငံတွေကအချိန်တိုလေးတွင်းမှာတိုးတက်သွားသလိုကျွန်တော်တို့မြန်မာနိုင်ငံကလည်းကျွန်တော်တို့ပြည်သူပြည်သားတွေအားလုံးမှာအစွမ်းစားတွေရှိပါတယ်လုပ်အားတွေရှိပါတယ်တိုးတက်ခြင်းနဲ့စိတ်သက်တွေအပြည့်အဝရှိပါတယ်အဲ့တို့ကြောင့်မလို့အခုရှိနေတဲ့လူငယ်တွေရဲ့အင်အားတွေကျွန်တော်တို့လူကြီးတွေရဲ့အကြံဉာဏ်တွေအတွေးခေါ်တွေနဲ့ပေါင်းစပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့မြန်မာနိုင်ငံကလည်းနှစ်အနည်းငယ်အတွင်းမှာအာရှရဲ့ကြားတဲ့မြင့်နဲ့ငကားကြီးတစ်ကောင်တော့ဖြစ်သွားမလားတော့ကျွန်တော်မျှော်မှန်းမိပါတယ်ဗောလေအဲ့လိုကျွန်တော်ထင်မိပါတယ်ခင်ဗျာကျွန်တော်အနေနဲ့လည်းကျွန်တော်နိုင်ငံတာယာဝါပြောပြီးတော့တိုးတက်တဲ့နိုင်ငံဖြစ်ကိုကျွန်တော်မြင်ချင်ပါတယ်အခုအချိန်ထိကျွန်တော်တစ်ဖက်ကနေပြီးတော့စက်ရုံအလုပ်ရုံမှာကျွန်တော်လုပ်တယ်ပြီးသွားရင်ကျွန်တော်ရုံးကိုကျွန်တော်လာမယ်ကျွန်တော်တိုင်းပြည်အတွက်ကျွန်တော်တုံ့ဆောင်တင်တဲ့အလုပ်တွေကျွန်တော်လုပ်မယ်ကျွန်တော်အစိုးရရဲ့ညွှန်ကြားချက်တွေကိုကျွန်တော်ဦးလဲမတုံကျွန်တော်တောင်းဝန်ထမ်းဆောင်နေပါတယ်ကျွန်တော်ကြည့်ရမယ်ဆိုရင်ကျွန်တော်အရန်ပင်ပန်းတယ်လို့ကိုကျွန်တော်မခံယူပါဘူးကျွန်တော်ရဲ့နောက်ဆုံးထွက်သက်ရှိတဲ့အချိန်အထိကျွန်တော်နိုင်ငံအတွက်ကိုရီးယားနိုင်ငံကနေပြီးတော့အကောင်းဆုံးဖြစ်အောင်ကျွန်တော်စူးစမ်းဆောင်ရွက်သွားမယ်ပေါ့လေအဲ့လိုကျွန်တော်စိတ်ထဲမှာထားပါတယ်ခင်ဗျာ